ရာကိုရီးယားနိုင်ငံပြောင်းရွှေ့မြို့တွင်ဒေသခံများအတွက်လောင်စာနည်းပညာဆိုင်ရာပြပွဲတစ်ခုကိုဩဂုတ်လ16ရက်နေ့မှာဖွင့်လှစ်ကျင်းပခဲ့တယ်လို့သိရပါတယ်။ရာကိုရီးယားသတင်းအေဂျင်စီမှပြသတဲ့ဗီဒီယိုဖိုင်အရဒေသနဲ့နည်းပညာခန့်မှန်းကြီးထဲမှာလူအများပြားလှည့်လည်ကြည့်ရှုနေတာကိုတွေ့ရပါတယ်။အဆိုပါပြပွဲတွင်ကင်ဟီဆွန်တက္ကသိုလ်၊ကင်ချက်နည်းပညာတက္ကသိုလ်နဲ့ရာကိုရီးယားသိပ္ပ
ကိုမုံထုတ်ပေးတဲ့မိဘကိုပြသထားပါတယ်။လောင်စာရေဟာဂျီလင်တဲ့အရေမျိုးဖြစ်ပြီးအပူဓာတ်အထင်းကြီးပေးမှုမှာတော့ပရိုဘင်းကြောင့်ဝင်တဲ့ကုန်သတ်တီကျင်းစင်တူကြောင့်ပောက်ကွဲမှုဖြစ်စေရာကြောင့်လူသားတွေအတွက်အန္တရာယ်ရှိဘူးလို့ညောက်ကိုရီယာနီးပညာရှင်ပတ်ဂျွန်အုတ်ကပြောပါတယ်။ဒီပညာပြပွဲကိုဩဂုတ်လ23ရက်နေ့ထိပြသသွားမှာဖြစ်ကြောင်းရိုက်တာတင်ရသိရပါတယ်။ဒီမှာအထင်ပြပါ